وَإِذْ قُلْتُمْ يَا مُوسَى لَن نَصْبِرَ عَلَىٰ طَعَامٍ وَاحِدٍ فَادْعُ لَنَا رَبَّكَ يخرج لنا مما تنبت الأرض من بقلها وقثائها وفومها وعدسها وبصلها قال أتستبدلون الذي هو أدنى بالذي هو خير اهبطوا مصرا فإن لكم ما سألتم وضربت عليهم الذلة والمسكنة وباءوا بغضب من الله ذلك بأنهم كانوا يكفرون بآيات الله ويقتلون النبيين بغير الحق ဒါလိကဘီမာအဆောဝကနူယတ်တူန်ဦးအစိုင်မြူနေပေါင်းလို့ပြန်လဲအောင်မိရိယာကြကုန်လို့ပြန်ရောကအတင်တို့ဒီနဗီတမန်တော်မူဆာအလိုင်အစ္စလမ်အာအိုနဗီတမန်တော်မူဆာအလိုင်အစ္စလမ်ကျွန်တော်များဒီနေ့စဉ်နဲ့အမြမန္တန်းနဲ့ဆလ်ဝါဟူသာမိဝဲစားသူနေရာချင်းဖြင့်ညီးမွေးကြပြီဖြစ်ပေရာစာတမျိုးတည်းနဲ့ရောင်ရဲတင်းတယ်၍အလင်းမနေတဲ့ကြတော့ဘီ တို့ဖြစ်ရကျွန်တော်များအဖို့မြေပေါ်မှာပေါတော့အစားအစာများဖြစ်သောအင်းဒီရဲ့များတခွားသည်များဂျုံများပေးရစာများနှင့်စက်သွန်ဒီများကိုပေါက်ရောက်စေတော်မူပါယံအသင်အားမွေးမြူတော်မူသောအရှင်ထံတော်ဝယ်ဆုတောင်းပန်ထရာ၏ပေးသနာတော်မူပါဟုပြောဆိုကြလေသည်ထိုကံနေပြီးတမန်တော်မူဆာအလိုင်းစံကအဲ့ချင်းတို့အသင်တို့သည်ယခုစားသုံးနေကြသောအလွန်ကောင်းမြတ်သောစားပွဲရာများကိုအလွန်တရားမြတ်ဉာဏ်ဖြင့်သောအာရမျိုးဖြင့်လဲလှယ်စားသုံးလို
ကျွန်တော်တို့ဒီခွန်ရည်သေးတဲ့ညနေစင်ရဲဒုက္ခကျွန်တော်ဒီအတိဖြစ်ခဲ့ကြပြီးထို့ပြင်ထို့သူတို့ဒီအလရှင်များ၏အမျက်တော်ဆုချခြင်းကိုခံစားကြရကြပြီးရင်ကဲ့သို့အပြစ်ဒဏ်အမျိုးမျိုးခံစားရခြင်းအကြောင်းမှာအလရှင်များအုတ်ချပေးသနာတော်မူသောတရားတော်များကိုမယုံကြည်သွေးဖြင့်ညှဉ်းဆန်လေရှိခြင်းကြောင့်၎င်းနဗီတမန်တော်များအမတရားသဖြင့်နှိပ်စက်မြင်မှန်တပ်ဖြတ်လေရှိခြင်းကြောင့်၎င်းဖြစ်ပေသည်
الْيَهُودُ وَالنَّصَارَى وَالصَّابِئِينَ مَنْ آمَنَ بِاللَّهِ وَالْيَوْمِ الْآخِرِ وَعَمِلَ صَالِحًا فَلَهُمْ أَجْرُهُمْ عِندَ رَبِّهِمْ وَلَا خَوْفٌ عَلَيْهِمْ وَلَا هُمْ يَحْزَنُونَ ตรงจีจินตราเตียคาชิโดมัวเมญญาติละกองยะฮูดีญาติละกองคริสเตียนญาติละกองสวาบีอีญาติละกองมีดูมะซูอะลาศิญญะกุละกองเตปีนอกอเชียนเปียนทายามีนอกซงเนกุละกองดงจีฤยก้องญาตออเจนติลาญาโกสร้างติแกบะลิงโทตุรุอะพุมิมิโดอะมวยมิพันธนะมุโดอะลาศิญญะทันโดไนกุโดอโจติอะเต็นชิอีโทนอกยินตุรุอะพุมีดิซูยิงจ้องจาจินญาและสิมิมะโห وَإِذْ أَخَذْنَا مِيثَاقَكُمْ وَرَفَعْنَا خُذُوا مَا آتَيْنَاكُمْ بِقُوَّةٍ وَاذْكُرُوا مَا فِيهِ لَعَلَّكُمْ تَتَّقُونَ إِسْرَائِيلَ မျိုးနယ်အပေါင်းတို့ပြန်လည်အောင်းမဲ့တရားကြကုန်လောတခါတပါး၌ငါရှင်သည်အသင်တို့အထက်ဝယ်တူမီသောတောင်ကိုပင်မြှောက်လေ တော်ရကျမ်းမြင့်ညီလိုက်နာကျင့်မှုချားရမိအကြောင်းအသင်တို့ထံဤသို့ပြရင်ဝန်ခံချက်ကိုယူတော်မူခဲ့လေသည်အသင်တို့အားငါရှင်မြတ်ပေးသနာတော်မူသောတော်ရကျမ်းမြတ်ကိုဆွဲဆွဲမြဲမြဲလက်ခံထားကြကုန်ထို့နောက်ယဉ်ကျေးလာတရားတော်ဒေသနာများဟုလည်းတတိဝရိယနှင့်၄ကျင့်မှတ်သာကျင့်မှုကြကုန်လောသို့မှသာလည်းအသင်တို့သည်လူကျက်များမှကျင့်ဆောင်သူများဖြစ်တန်ကြရသည် فَلَوْلَا فَضْلُ اللَّهِ عَلَيْكُمْ وَرَحْمَتُهُ لَكُنْتُمْ مِنَ الْخَاسِرِينَ ထို့နောက်အသင်တို့သည်ထိုကဲ့သို့တိကျခံလုံစွာပရိညာဂရိတ္တဆောက်ကိုထုံးဖွဲ့ပြီးသည့်နောက်ဂရိမတိနောက်သို့ပြန်လှည့်ထွက်သွားခဲ့ကြကုန်ထို့နောက်အကယ်၍အလံရှင်မြတ်၏ကျေးဇူးတော်နှင့်
ولقد علمتم الذين اعتدوا منكم في السبت فقلنا لهم كونوا قردة خاسئين فَجَعَلْنَاهَا نَكَالًا لِمَا بَيْنَ يَدَيْهَا وَمَا خَلْفَهَا وَمَوْعِظَةً لِلْمُتَّقِينَ وَإِذْ قَالَ مُوسَى لِقَوْمِهِ إِنَّ اللَّهَ يَأْمُرُكُمْ أَن تَذْبَحُوا بَقَرَةً قَالُوا أَتَتَّخِذُنَا هُزُوًا قال أعوذ بالله أن أكون من الجاهلين ကောင်းပြင်ဟိုအစ္စရာအိမ်မျိုးနဲ့အပေါင်းတို့အသင်တို့သည်ပြန်လဲအောင်မေတ္တရာကြကုန်လောအခါတစ်ပါး၌နဗီတမန်တော်မူဆာအလိုင်းအစ္စလမ်ကမိမိမျိုးသားများအားဤသို့ပြောကြလေသည်အဲအချင်းတို့အသင်တို့အားလာရှင်မြတ်ကမိမိနာမတော်ဖြင့်မုဟမ္မဒ်ကောင်ကိုတပ်ဖြတ်ကြရမိတော်မူလေသည်ထိုအခါယင်းမျိုးသားတို့ကဟိုနဗီတမန်တော်မူဆာအသင်သည်ကျွန်တို့တို့ကိုပြည့်ရည်ကြည်စေပြုလုပ်ပါသလောက်ဟုမေးမြန်းကြကုန်သည်
قالوا دع لنا ربك يبين لنا ما هي قال إنه يقول إنها بقرة لا فارض ولا بكر عوان بين ذلك فافعلوا ما تؤمرون ထိုကယင်းပြုသားတို့ကကိုနေပြီးတမန်တော်မူဆာအလိုင်းစလမ်အသင်သည်မိမိအားမွေးမြူတော်မူသောအရှင်မြတ်ဤထံတော်၌ကျွန်တော်မျိုးများဤနားလည်နိုင်ရန်အဖို့ထိုနွားမသည်အဘယ်ကဲ့သို့သောနွားမဖြစ်သူကိုရှင်လင်းပြောပြပါမိအကြောင်းလျှောက်ထားပန်ကြား၍ပြီးတော်မူပါလောဟုတောင်းပန်လျှောက်ထားကြကုန်၏ထိုကမူဆာအလိုင်းစလမ်ဟဲ့ချင်းတို့ကိုအရှင်မြတ်ကဤကံစင်စစ်ထိုနွားမသည်အသက်ကြီး၍ဦးမင်းရဲ့ရောကျင်းလည်းမရှိစေ
been pissy yammy who in jarro moody, to pia, then do the amino or die, lina, some jagun low, pijagali the dee. قالوا ادع لنا ربك يبين لنا ما لونها قال إنه يقول إنها بقرة صفراء فاقع لونها تسر الناظرين Japan Yin Muda Miaga Unibitamano Musa Jano Mu Dinalayan Po Aden A Mwimido Mudo A Shinta Night Po Norma Y Adweyong Migedu Pidio Jano Mudu A Shinlin Popia Bidanara Muyan Su Dong Patana Biu Biba U Dong Man Liao Ta Jaledi Toka Nibitamano Musa La Islanga Yanle Pijaro Mudima U Chindu Ekan Sensi Yin Norma Y Awa Yin Yong Top Yong Le Shibi قالوا ادع لنا ربك يبين لنا ما هي إن البقرة تشابه علينا وإنا إن شاء الله لمهتدون
ကျွန်တော်မျိုးတို့ညံ့မြန်တွင်နွားများသည်ရုပ်စင်းတရာအရာ၌၎င်းနှင့်၎င်းစင်တူယုံမှပြင့်နေကြသည်ဖြင့်ကျွန်တော်များဖို့ထိုနွားမသည်ဘယ်ကဲ့သို့ကြံ့ရင်လက္ခဏာရှိသည်ကိုရှင်းလင်းဖော်ပြပေးသနာမူပါယံအသင့်ကိုမွေးမြူတော်မူသောအရှင်ဌာနနှင့်သုတော်ပတ္တနာပြုပေးတော်မူပါဩ။တကယ်၍အလရှင်များ၏အလိုတော်ရှိခဲ့ပါလျှင်ကျွန်တော်မျိုးတို့သည်ထိုနွားမကိုရှာဖွေရ၌နိမ့်မှန်လမ်းမှန်ကိုဤကံမလဲတ
شَجَرَةٌ لَا ذَلُولٌ تُثِيرُ الْأَرْضَ وَلَا تَسْقِي الْحَرْثَ مُسَلَّمَةٌ لَا شِيَةَ فِيهَا قَالُوا الْآنَ جِئْتَ بِالْحَقِّ فَذَبَحُوهَا وَمَا كَادُوا يَفْعَلُونَ ကိုကနေပြည်တော်မှာမူစာအလိုက်စနာကဟဲ့အချင်းတို့အလရှင်များကဤကဲ့သို့မကြတော်မူသည်အမှန်စင်စစ်ရင်းနွားမှသည်လေမြင်၌ပင်မန်းစွာစီစားခြင်းထွင်ရပူးခြင်းတော်၎င်းထွင်ရပြီးတော့လေယာမြေများတဲ့သို့ရေသိမ်းပေးပူးခြင်းတော်၎င်းမရှိစေရထို့ပြင်မှဲ့ဆုံးခြင်းကွက်ကြားခြင်းအစရှိသောချုပ်တဲ့ခြင်းအပေါင်းမှလည်းကင်းစင်သောနွားမှပင်ဖြစ်ရမည်ဖြစ်ကြလေသည်ရင်းကဲ့သို့အဖြစ်များကိုရရှိသောအခါထိုသူတို့သည်ဦး
ဖြစ်သည်ဟုဝန်ခံကြပြသလေပြီဟုဝန်ခံကြပြသည်နောက်ဟုတ်ကဲ့သို့သောနွားမတော်ကောင်လိုက်လံစာဝေ၍အရှင်မြတ်ဤနာမတော်ဖြင့်တပ်ဖြတ်ကြကုန်သည်သို့သောစင်စစ်ထိုးသူတို့သည်ထိုမိန်တော်ကိုလိုက်နာလှုပ်ချင်ဟန်မရှိခဲ့ကြကြည်